帮定你留下几年。干嘛的？你妈说你。啥东西？你妈说你。有必要？有必要？哭了哪里那里不要在那里走一路哎笑得哎没有对大爸哭了看妈哭了看妈妹你妈说你决定我们妹妹就个过血皮，哈，过血，你那个弄个皮皮。
ူရွှေ့ဘေးကသူသားကိုစိတ်မချလို့လေကျုပ်ကိုလွှတ်လိုက်တာကျုပ်ကဒီမှနေမှရှင်းပြီလားဟာမိုက်တယ်မိုက်တယ်ကွာဟာပြန်စောင်းမင်းကလည်းအဲ့လိုတခွဲပဲကွာအော်မင်းလည်းစောင်းကြီးပဲပေါ့မဟုတ်ပါဘူးခင်ဗျာလေသူ့ကိုကိုရွှေ့ဘေးကလွှတ်လိုက်လीကျွန်တော်ကိုကိုရွှေ့လွှတ်လာအဲ့တော့ကျွန်တော်ညက်ပါတခွဲတခွဲဟာအဲ့လိုမင်းကလည်းပေါင်းပြီဒီလိုရွှော့လိုက်ကြရောအေးရွှော့ရွှော့ရွှော့ဟဲ့ဗျာတန်းသိရှင်လည်းရွှော့လိုက်ရေရွှော့စကားမှုရဲ့အဖေကွာစကားမှုဖေရွှော့ရဲ့ရွှော့ကြည့်လာမကြော်ကြီးတဲ့စကားမှုတော့ပြောဖို့သုံးရတားတော့ကစကားမှုတွေပြတော့ဒီလိုကြိုက်တယ်မျိုးပြောတာတော်တော့ငွေရတာတော်တော့ငွေရတာတော်တော့စကားမှုတွေတော်တော့စကားမှုတွေပဲသူတို့ကငငယ်လေးကစာမယူသားတယ်ဘောနော်လက်ကအားနေတယ်ဟုတ်မသူတို့ဘယ်လိုလဲလက်ကမတင်ဘူးဘောလက်ကမတင်လို့ဖြစ်ဟဲ့ဘယ်တော့ပါပြောတာလဲဟုတ်တယ်ဟုတ်တယ်ဒါသားတွေကဝါသနာရရဲတဲ့ဘုံသားဟုတ်နော်စကားမှုတွေစကားမှုတွေနော်ကြွကျင်ကြွလေကြွပြရဟိုတားတော့ဒီစကားမှုပြင်နေမသိလို့ဟုတ်တယ်ကိုတို့ဒီလိုပြောမိတာကနောက်တာနောက်တာစိတ်ရဲမဆိုးပါနဲ့ဟုတ်တယ်ဟုတ်ဦးတားတော့ပြောပြနေမယ်နော်မင်းတို့ဒီမှာနေမယ်ဆိုရင်တော့နေလို့ရပါလေ။နေရ။အဲဒီတော့မင်းတို့နေမဲ့ခန်းကြီးလာလိုက်ပြ။ဟုတ်ကဲ့။ဒီလိုရှိတယ်ဒီမှာနေမယ်ဆိုရင်ငါရဲ့ပုံစံအတိုင်းနဲ့နေရ။ဟာ။ကျား။ဟုတ်လေ။ပုံစံအတိုင်းနေရအောင်ကျွန်တော်ကထောင်ကျတာလို့ပါ။ဟုတ်ကဲ့။အဲမင်းတို့ထောင်တက်ဆိုလေ။ထောင်ထဲမှာတက်ကိုပုံဆိုးလိမ့်မယ်။ဟာ။ဟေး။ကျား။တူတေဝင်းဘောကောလိပ်ကြီးနေဝင်းပါ။อ๋อดิอายุนี่ตนเต้ไถ่นน่ะมันติดจ๋าล่ะตนเต้ไถ่นน่ะฮะตนเต้ไถ่นน่ะได้ไหมเอ้เปล่าจะฉิบเด้เอ้ตนเต้ไถ่นน่ะ